นาตะกาทุกข์ดุขเฆฉันตาสิ้นแยตะละนะคุด้วยมะล่ะนอกอาจีกะนะคุเนี่ยญาติตะคุรีนี่ลงไม่อยากจุเอลิซิงขอเอลอนะคุนะคุสิลีลงสรอารมณ์ชิคุญาติมะล่ะนาก็ป้องไล่แต่กันจ้ะอะก้องเนี่ยซั่วบะเด้มะล่ะ ကောင်းခြင်းနဲ့ကောင်းပါစေ။ဦးရဖာရဝမ်းမမြောက်ကြနဲ့။စောခြင်းနဲ့စောပါစေ။စိတ်ပြက်လက်ပြက်ပဲလက်လက်မနေကြနဲ့။အကောင်းတွေကိုဝမ်းမြောက်ရင်အတက်အစောတွေကိုစိတ်ပြက်ရင်ဒီတက်အဲ့ဒါနှလုံးသားထဲမှာမြန်းနှစ်ချက်စူးတာ။ဒါကြောင့်ဒွေမေဘိကဝေအန္တာပပစီတေနနသေဝိတဗ္ဗ ยะหันตะบัวลุเหมี่ยวยีด้วยยงถั่วเตปกโกเรอะซ้นนะเปมกัญจะเสินเนลุพระบาพระพุทธเจ้าปั้นติงเปยาชีกรณเนติปัตตมังชีอุสาวาสะกรุณาชีชูฮ้อปะรอมุเกบาเปตะติยะพุทธะเยเตยอุมาอหลอพุทธตัมมิรอลีซะไลนะอัตเตอะซ้อมมะเจนะคุผิด ปะ เจ้าบ่ยิรพระฤาษีเจ้าพุทธะเยดิคิดเนี่ยอเปญเจ็งเนี่ยยะเตฤยะหันฤตมณฤยมณฤสาธุฤปรไวฤนามฤမျိုးမျိုးတော့ရှိအလုံးရွေကျဲဟာတစ်ခုတည်းပဲဘာလဲဆိုတော့လွတ်မြောက်ရေးဘာပါလဲ သန္တရာကလွတ်မြောက်ကိုရွေကျဲတွေအလုံးတူတယ်အကျင့်တွေသာကွဲသွားတာเนาะအဲ့တော့ဘယ်ချင်းရုပ်တည်ညံ့နေဆိုတာဘုရားကတဖက်သားကြီးမရှုံချဘဲနဲ့အစွန်မရောက်အောင်ကျင့်ကြတယ်လို့မဟုတ်လားအဲ့ဒါကြောင့်မြတ်ဗုဒ္ဓရဲ့တရားကလူကိုပဒါနာထားသောတရား religion ပြောရင်လည်းလူကိုပဲဘိုလ်ချက်ထားတဲ့ religion မျိုးမဟုတ်အဲ့လိုရှိပါအဲ့တော့ဆုံးလောက်အောင်ရှောင်စေဖို့ပြောပြီးတော့မှရှောက်ရမယ်လမ်းအလယ်လမ်းကိုမြတ်စွာဘုရားချပေးတယ်မဟုတ်လားအဲ့တော့ဆုံးတဲ့ဘက်ဘာနဲ့ရှောင်သွားမလဲဆရာမ တတဂတေနာဘိသံဗုဒ္ဓံဒီကစကြပါတတဂတေနာဘိသံဗုဒ္ဓံတတဂတကောတင်ငါဘုရားရှင်ကိုရောမြတ်ကိုယ်တိုင်သိမြင်ပြီးတော့မှတီထွင်ဖို့ထုတ်၍လာခဲ့တာပါပါတယ်လေပါပါတယ်လေအယံမစ္စည်းမှာပฏิပဒါဒီအလယ်လမ်းဆိုတာငါဘုရားကိုယ်တိုင် See man bi do ti twin bi do for thauk khe ra by own strength by own my effort or wisdom nga a thauk chin nga wariya nga tinyan ne nga ko re ba lauk khe ra discover ti thong for thauk khe ra kwa ai mezi ma paribara ye di swan yi ha ba chi le สักขุกรณีสอนอกตะโลนอกตะโลนอกตะโลอุปัตตมายะนอกตะโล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 น
बारले सखु करनी बारले सदा सासा जी जोगेरा लोगा जी बाबी से ले कने कने दे कबा मा बाबी मेलों बे में मेलों बे में रमला अकाय योने लुरी नो म्यारे कबा नो बिलीव योंजी भाई भाइयों कोमा योगा का दिला आंसर नहीं है श्यावनी योंजी भाई योगा प्यामला
ကိုယ်ကဘာအီးလောက်တော့ကောမပြောက်ဘူးဆောင်းကအညွန့်နေရေးပေးတဲ့ပရိသကရိရှင်စာညွန့်နေဆောင်းရေးပေးတဲ့ညွန့်ဖတ်ဖတ်လို့သိကောင်းအဲ့ဒီညွန့်နေဖတ်နေဦးနေကိုယောဂပြောက်မပြောက်ဘူးဆောင်းကြီးကိုယ်ကဘာအီးလေးယောဂမပြောက်သူရေးပေးတဲ့ညွန့်နေဖတ်နေရုံနဲ့လဲယောဂမပြောက်ဘူးကိုရဘုန်းကြီးထင်တယ်လူများစုက အညွန့်ဖတ်ရုံနဲ့ပြီးနေပုံရတယ်ဈေးမတော့ဘူးရှားဝင်ကြီးကသူ့စက်တာဆစ်ဆစ်ပြီးရညွန့်ရေးပြီးဈေးပေးတယ်မဟုတ်လားဈေးတော့မှယောဂပြောက်မှာကိုဒီလိုမဟုတ်လားဒီနေ့ကမ္ဘာလူသားအများစုဒီအညွန့်လောက်ဖတ်ပြီးတော့ရှားဝင်ကြီးယုံကြည်ပါကြီးကိုယ်ပဲပါကြီးဈေးမတော့ပဲနေတဲ့လူတွေကြီးပဲအဲယောဂနဲ့ပဲအဲ့ဒါသွားကြမှာယောဂကခုနကဆုံးရောက်တဲ့ယောဂပို့ဆိုးတယ် The Mishima Brita, the middle way is very powerful to produce the iron of wisdom. Mengeshe Basura, the Yaha, the Samari, the Luri, Nyamye Longo, Duga, produce Lobi, Nyamye Lobi, Nyana Garani. ဉာဏ်ဒီကိုလည်းပြည့်စုံလိမ့်မယ်အဲ့တော့မျက်လုံးရှိတယ်ဉာဏ်ရှိတယ်ဆိုလို့ရှိရင်အဲ့ဒီဉာဏ်ကိုအသုံးချတဲ့အခါကျတော့ဘာသုံးဥပ္ပတ္တမဘာသုံးဉာဏ်ချမ်းရဲ့အတွက်ဒီမျက်လုံးနဲ့ဒီဉာဏ်ကိုသုံးပါဉာဏ်ရဲ့အတွက်ပြီးတော့မှတခါဘာနောက်တစ်လုံးပြောအပိညာအပိညာအရှိတရားကိုသိရ သံဘောရာသစ္စာတရားကိုသိရအဘိညာယဟာဘာလဲလဲအရှိတရားပရမတ်ထပါသံဘောရာယသစ္စာတရားเนาะအမှန်တရားပါဘုန်းကြီးတို့သိဖို့လိုတာဒီနှစ်ခုပဲရီယယ်တီအစင်ထရုတ်ဟုတ်လားဒီမဲခင်ရှင်ပါဆိုတဲ့လမ်းကြောင်းမိဇိမပရိပရလမ်းကြောင်းလိုက်ရစ်မျက်လုံးကောင်းကောင်းရနေ့ညံမျက်လုံးရ သုံးငင်းချမ်းကြီးကိုတိဆောက်နိုင်လေးဘာဖြစ်လဲအရှိတရားကိုမြင်တတ်လာမယ်နောက်တစ်ခါကဘာလဲအမှန်တရားသစ္စာတရားကိုမြင်တတ်လာမယ်ဩမြတ်ဗုဒ္ဓရဲ့တရားဥယျာဉ် value of the first discourse เนาะ ဒီဒေသနာတော်ရဲ့တန်ဖိုးကဘာနဲ့မှသုံးသပ်ဆုံးဖြတ်လို့မရဘူးအလုံးလူကိုပဲဘိုလ်ချက်ထားဟောပါတယ်ဒီတော့ဘုရားသုံးသပ်ချက်နဲ့ဝေဖန်ချက်နဲ့စီစစ်ချက်နဲ့အင်္ဂလိပ်စကားလုံးနေနဲ့ပြောပြတာကဘာလေးပဲလဲဆိုတော့ University ဗုဒ္ဓတက္ကသိုလ်ဆိုတာဘယ်လိုသိကြပို့ချတယ်လဲဆိုတဲ့သဘောလေးကို အာလောကသိစေခြင်းနဲ့သဘောပဲဖြစ်ပါတယ်။တိရိဘုရားတက္ကသိုလ်ဇဂိုင်း70ရှိပါပြီ။တိရိဘုရားတက္ကသိုလ်ရန်ကုန်နော်ဒီနေ့သုံးနှစ်ခရီးရောက်ပြီ။တိရိဘုရားတက္ကသိုလ်မန္တလေးဒီနေ့ဝါကလာပြေပိတာခါရုံနေ့စဖွင့်မယ်။ဓမ္မစကြာသုတ္တသောကိုဘုန်းကြီးတို့ဘယ်လိုသင်ကြားပို့ချတယ်လဲဆိုတာပရိသတ်အာဒါဒီကနေ့ဓမ္မစကြာမိတ်ဆက်လောက်တာနော်။ဒီနေ့တော့ ญาณတော်သံဃာတော်တွေနဲ့ဒီလိုက်ရှင်နေကြီးဘုန်းကြီးတို့လက်ခံမယ်။နောက်ကျလို့ရှိရင်ဘုန်းကြီးတို့မင်းပါပါပေါ့လေသင်ကြားပို့ကြတဲ့ဆရာအာအင်အားလုံးလောက်လာရင်လူတွေကပါသင်ကြားပို့ကြတဲ့စနစ်အဖြစ်ဘုန်းကြီးတို့တွတ်ချက်သွားမယ်။ဇဂိုင်းတော့ကျောင်းသားလေးတွေကျောင်းသူလေးတွေအိမ်နေသူနော်အဲဒကာဒကမလေးတွေအတက်ကတော်တဲ့ကျောင်းသားလေးတွေကလေးလေးတွေပါဇဂိုင်းတော့ဘုန်းကြီးတို့လက်ခံပြီးသင်ပေးနေ ကာမိတဝဆက်ကြမိတ်ဆက်မှာရှိနေတဲ့တရားမေဇိမပရိပရာဘာစွမ်းတယ်လေဘာကျေးဇူးများတယ်လေသိပြီတိပြန်ပြောဇခုကရဏီကဘာကိုပေးမှာလဲမျက်လုံးပေးမယ်ခန်းကပါမှာဘာပေးမယ်အေး to produce the iron of wisdom ညာနာကရဏီဘာပေးမလဲအေး to deliver the wisdom ဥပသမာ to establish the peace of the world. Now the who?
Vinyaya. To understand the realistic nature of ourselves. Mimiro ye bhavati sabho ashi deyagole nale naile. Not good. Vamodaya to penetrate the four number two. This sadaya liva gole. To twin lo. Dimye naile. Ezra. Tabi eri deya. Megin deya. Sa horo vega sa ho. Sego gerani nyana gerani upadamaya binya tamora nibanaya. Bawa dadi. Ayo, ayo, no, era. Now say yo, yo, yo. Aya, me war yo, tingi gome go, jule. Bama dadi, nama tinga bo, say yo. Dobby, yada. Shiku, yo, dore. Bama satale. Tama Ditika Sata. Padanaraye Asa. Dila. Pidama Duryasin Sin, Namadi, Nabido, Binyalo. Tidanazin, no? Tamaya Sidi Erilo Shida, Breda Dida. Dila Saje, Pida the Marilo, Pida Ubadanapua, Yore. Ilave sasa, tamari sasa, sajinagasa. Tamari di telo no lai, any jizin in a breeda, nibam umude ro. Hola? Change in a chin, tamataje, ubadanaje, dila living, ama magalu, nga lao chin, tamadi di go pelaluchin, nibam udeje, shiro. Most important factor of eightfold noble path, ye jizonga bale, tamadi di be. Mesa Diti to Dila Jindona Breda Yi. Machine Mula. Mesa Diti to the Mata Jelo Sandy Binyan Yara. Machibula. Oh, Baya Long, Paga Zaga, Baya Long. Pagmiro Yidoro Naga. Yede Yidia Babya, Eli, Duda Babje Malay. Kala Divila. Kala Divila Babiole. Eya Dina Luba Mandiye, Sejame. Lubanga Trevi Yadi Yabu Yin Faya. Nakoma Yobane, the Kone Ho, Faya Bjoro. Chibwa Jila Jila, Chibwaga, you were doing the Dalu. Nin. Nin Yoda Bwabing or Chi Jimjim, Faya Ekampime. Biro Yadi Yababil. Eri Faya Namhmi Bamala. Amira, Faya Mapjing and Ludim. They being a be yao malay. Ayuba Yamabi, no? Bawego yao malay. Erla vide, miene, diye ve, no? She kabalize, no kabalize, miene, diye ve. Neva wendada la be wendada, no? Era boda breda, gajinaga. Hayanaya Danga, Mabodi, Kit, Mesa Didi, Doye, Loka, Mazango, Chilo, Away, Yau Nain, San Shida, Yedi, Yogi, Miyaji, Shiba, eh, hola, Eraja, the Lava, Jinjin, the Matava, Jinjin, Lama Didi, the Lone, no lay, Nepan Lan, John Ma, we feed one in Mola. Taja, a ye chiraga, dama didi, yijiro, sasajin da hora. No? It on a starting point of a liberation, what lumio ye a sa, a cheha, vale, dama didi. Dama didi, a mango miene, a shigo miene, a hogo miene, a mazagalum, yojina, bio, breda, nakuba. A sheet the yago, a sheet die, nalera. Not the law? A man the yago, man die, nalera. Lima. Balembe, my bien dare, da ba kong. Bandi, hola. Alo jina, a few young day, a mola. A few young old bankomala. A young man. It is not flower, only the gala. A young man, mamho. Namadhiri sura, elu sisi de nyanshiya.
ဒီစေတဲ့ညံမပါမဲနဲ့မျက်စိမိတ်ယုံလိုက်ရင်သမာဓိဒီလမ်းကြောင်းကသွေးဖြူသွားနိုင်တယ်အယောင်ဣဒိစကာလနော့ဖလာဝါနန်းကြီးအနတ်ရစမဲလ်ဣဒိစနော့ဖလာဝါအွန်လီဒဲစမဲလ်ကဲပြိဒဲတော်မျိုးမယ်အယောင်အနတ်စာကြီးအရသာရှိမယ်ပြီးတော့ဩဇာဒအဟာရဒနဲ့သူ့မှာပါတယ်ဘယ်လိုမျိုးလဲ ဝန္နာကန္တာရတ္တဩဇာလေးခုပေါင်းတာဒါတွေပဲလားလို့ဆိုတော့ကံကြီးလိုက်အာအယိုးလေးကံကြီးခက်ကြညာပွင့်လေးကံကြီးတော့နူးညံ့တယ်ကျန်တန်းချင်းနူးညံ့ချင်းဒါပထဝီပဲဟုတ်လားပြိဿကွေပါလှုပ်နေတယ်ဝါရောပဲဘယ်လိုမလားထောင်းထုတ်ချင်ညှင့်အေးရီထွက်မယ်အာပေါ့ပဲဘယ်လိုမလားအေးကံကြီးကကံကသားမအေးအေးလေး ဖြီးပြီးတော့ကင်တာဣဒါလေးပြပြီးတော့နှွေးလာဒီစောပဲမဟုတ်လားဘဒဝိယာဘောရဒီစောရဝါရောရဝဏရကန္တရရသရဩဇာရဘယ်နှမျိုးလဲ It is not flower. Eight material qualities are compounded. ယုတ်တို့ဤရှင်မျိုးစုမိပေါင်းမိမှဘာခေါ်လဲပန်း အာသိမွေးတယ်ငါကြိုက်တယ်ရှုကြည့်အမလေးခေါင်းကဲတဲ့ယောဂါကြီးဖြစ်သွားလိမ့်မယ်မကြိုက်ဘူးကြိုက်တာရယ်မကြိုက်တာရယ်လာပြီမို့လား like this like အဲ့ဒါဆိုအတက်နဲ့ဒီတက်လာတယ်မို့လားဘယူတီဖူးအင်အဂလီပို့တောင်ဆိုသေးတယ်လာတယ်ဆိုရင်တော့အတက်ပဲမလာဘူးဟဲ့ဆိုလို့ရှိရင်တော့ detach ဘုန်းကြီးဘက်ကကြီးတယ်ရှေ့ကဖလားနှစ်ခုဘုန်းကြီးဘက်ကလှတာကိုမမြင်ရဘူးနောက်ကနေနောက်မီးကအယိုးပဲမြင်ရအယွက်ပဲမြင်ရလှတာလေးကသူတို့ကြည့်ဖို့လှောက်ထားပုံရသူတို့ပဲလှဲ့တာတရားဘုန်းကြီးကပူဇော်တာလားသမဟုတ်ဖယားပူဇော်တာလားဖယားပူဇော်တယ်ဖယားကိုလှလှလေးပြည့်စည်နေတယ်ဆိုဖယားပဲလှလေးထားဖို့ကောင်းတယ် ဒီအမျိုးသမီးတွေကဘယ်လိုဖြစ်နေမှမသိဘူးเนาะဖယားပန်းပူဇော်တယ်လဲဆိုသေးရင်သူတို့ကိုယ်သူတို့ပူဇော်သလိုဖြစ်လှတာသူတို့ပဲထားတယ်ဖယားဘက်ကနောက်ကြိုးကြီးဩဘာဖြစ်မှမသိဘူးဒီကဘာလဲเนาะအဲ့လိုအဲ့ဒါကတော့စကားစကားဆက်သွားတာလောဘလုံနည်းတွေပူဇော်တဲ့နည်းတွေပြောတာ အဲ့ဒါလှခြင်းနဲ့မလှခြင်းအယုတ်ဆိုးခြင်းနဲ့အယုတ်လှပခြင်းဒီနှစ်ခုပေါ်မှာကြိုက်ခြင်းနဲ့မကြိုက်ခြင်းနဲ့ဆက်ပွားလာတာဟာဘာကြောင့်လဲဆိုအရှိတရားနားမလည်လို့ပဲမဟုတ်လားအရှိတရားနားမလည်တဲ့အခါကျတော့ຢာကနဲ့ဒေါသဒီပေါ်မှာပေါက်ပွားလာမတရားနားမလည်တော့ဒိဋ္ဌိကထပ်ပြီးတော့ဒီပေါ်မှာပေါက်မတရားကဘာလဲဆိုတော့ အယောင်ပဲဖြစ်ဖြစ်အနတ်ပဲဖြစ်ဖြစ်အရသာပဲဖြစ်ဖြစ်ခုနပြောခဲ့တဲ့ရှင်မျိုးဗျာဟုတ်လားရှင်မျိုးစလုံးကအနိစ္စဆိုရင်အလုံးတူတူပဲမဟုတ်လားခုလှတယ်အဲ့ဒီလှလေးထိုင်ကြည့်ဘယ်နှစ်ရက်ခံမှာလဲဘယ်နှစ်နာရီခံမှာလဲရွှေပရိန်သေးရဲ့သာကလေးတရအသက် 3 နှစ်လောက်တာအဆက်9နှစ်သုံးနှစ်လောက်ဒီရွှေကိုပဲနေစဉ်စိုက်ကြည့်နေရတာသူရဲ့သမာဓိကရွှေပေါ်မှာစိုက်ကြအဲ့ဒါအဲ့ဒီကလေးကရှင်သာရိပုတ္တရတွေ့ပြီးတော့တောင်ပြောမယ်ရဟန်းဝတ်ရှင်သာရိပုတ္တကအဲ့ဒီရွှေပေါ်မှာ3နှစ်4နှစ် ကွန်စန်ထရိတ်ဖြစ်နေတာကိုသင်္သာရိပုတ္တကသတိမပြုတ်မိဘူး။ငယ်ငယ်ရွယ်ရွယ်ဆယ်ချစ်ဆယ်ကိုနှစ်ဆယ်ဒီချိန်ကချစ်ချင်းကြိုက်ချင်းကာမတဏ္ဍာတောင်းကြတဲ့အရွယ်ပဲငါအတုပကမ္မထံပေးမယ်။အတုပရှုခိုင်းတာအာစိတ်ပြည့်ကြီးငွေပြီးတော့သမာဓိပြည့်။ဘုရားစီရောက်တော့ဘုရားကကြည့်လိုက်တယ်ဒီကလေးຢာကဆယ်ရိုက်မရှိဘူး။ နေပေါင်းများဆိုရှေပေါ်မှာစိတ်ဆိုင်ထားတာအာယုံကအတုပအာယုံမဟုတ်ဘူးရှေဆိုတာသုပအာယုံမဟုတ်လားအဲ့ဒါသုပအာယုံကကြာကြီးထုံထားတဲ့ဒီကလေးကို
ရှင်သာရိပုတ္တကဘာကမ္မထံပေးတယ်အတုပပေးတော့ဆန့်ကျင်ပြီဖြစ်အဲ့ဒါဘုရားကိုရောမြတ်ကလာကွာတရားဆိုတာလွဲပါတယ်မခက်ပါဘူးလာထိုင်သိပင်ရင်ထိုင်ရှင်မသိကလေးပုံရေးလောက်အဲ့ဒီရေးလောက်တဲ့သေးပုံလေးပုံမှာယူခဲ့ဂျာမွန်လေးတစ်ပွင့်အယိုးလေးနဲ့စိုက်ထားဘာမှနေစားတွေဒုက္ခတွေမယွန်းနဲ့ဘယ်မှလည်းမကြည့်နဲ့အဲ့ဂျာမွန်လေးကိုမင်းစိုက်ပြီးကြည့်နေ ตัวเนี่ยคอนเซนทรชั่นพอยต์ตัวหมอโฟกัสพอยต์ก็มาละจาพ้นเนาะจาเลสั่นจี้ล่ะมะเนี่ยคนไหนขึ้นไหนอ่ะไอ้ตู้เสิทธิ์ที่จาพ้นเนี่ยก็อเปญก็ไม่ถั่วผู้ที่มาโฟกัสกองๆอย่างเอ้อน่ะตะบี้ตะบี้เนี่ยดีเล่เมี่ยเล่ล่ะจะท้องนี่ได้จาไว้กระดิ่เนี่ยญูไปแล้วลั่นตัวหมดได้พี่เนี่ยนอกไปจ้ะแล้วฟากันฟากันเนี่ยจุยจ่าตัว อนิสสะบดุมาบ่ฮ้อไล่หยอดตัวอะตุน้าเลยบาดนี้ได้ชวยจินดาก็วนะยอกันดะยอรัตตะยออสสะยอปทุวียออปอยอติโซยอเอ้อน่ะดิอกองโนที่อนิสสะสู้ยินอาลุวนตัวได้เป๋มล่ะเอ้อแล้วจะผิดธรรมมะเหมยะอะสงฆ์ก็เป็ดชินเป๋มาเลยผิดเตยอาลุเนี่ยอสงฆ์ที่ เปชินเบเอ้อละทิสสาบาทิสสาเลลุเมยยะดะนิสสันตะดะทุกขังยะดะนิสสันนิสสันยกได้อย่างวุฒุไรหาทุกขังทุกข์ยกได้อนิสสะยกถาฤกုံลงบาผิดเดอนิสสะก็มีจึงทุกข์ก็มีน่ะบ่ นิสสะยกต้อยาวุฒุไรทีบาผิดแลทุกข์อันนี้นิสสะทุกข์ที่นิสสะทุกข์โลเปลี่ยนแปลงอยู่ไม่ย่อจองเอ้อน่ะอนัตตาสรุปพระองค์สติญญ์โพอย่างชุโพอย่างก็ติดีอย่างวุฒุเดมาบาชื่อแลสรุปอิชิเตยาก็เมียดาตัมมาทิฏฐิอันนี้อิชิเตยาเนี่ยมาวินนี่ดิชิเตยาเบนะปาผิดๆบ่ When the bondage of a dasi craving, the naye chow naungani vira babhidara, luttadara, the naga bebo magala. อาศีเนอมันก็ไม่มีเนี่ยด้วยจ้ะพลาวะปั้นไอ้บ่มาจ่ายอกนี่เตตนาเยอนังเว้ก็ลุตตัวเราก็บาขอได้เลยวิมุตติขอได้ตัมมาทิฏฐิมานาก็เปียะมั้ยย่อยๆเนี่ยปี้มณีเนี่ยปริตัยหิหละตัมมาทิฏฐิบางก็ตีอ่ะมั้ยอมันก็ตีอ่ะมั้ย ธรรมาเตติอาศีโกแลเมียนอ่ะมั้ยอาศีเตยาเนี่ยอมันเตยะเดี๋ยวมะล่ะอ๋อนี่มากูอาลุไทนี่แหละเจรณากระตะแซ่4กันบาขอเลย14กันสยะขอล่ะธรรมโยขอล่ะชีโรงก็ขอล่ะแล้ว14กันสยะเนาะกูอ่ะมาตะแซ่4กันเจรณากระธรรมใบมาคิดละยิน ตันเยติเยอิงกฤยะดาบาเวอ่าตะกาจีดิตะมาจีดิอาลุณีจะเดเอ้ยเอ็งลุขอเดเตชะจีรตันเยติเยอิงกฤยะดาบาเวพ่อน้องจีดินี่ก็บาขอเด้จ้างขอเด้จ้างโซเรสะลุงขวาทาไหนจีเตยะตันเยอิงกฤยะดาบาเวชินเมญจีดิ นั่นดอกขอเดตันยะติยะอิงกฤยะดาบาเวมะเสจีจีติงเงินซ้อนดอกบาขอเลยเอ็งตาตันยะติยะอิงกฤยะดาบาเวอบอกะนัมเมรีจ้องทุกข์ที่ใต้มะนี่ล่ะหละอะนี่นัมเมรีโกลีเบรีโกขวนผู้อย่างด้วยตุริมุติปาเซปชั่นอบอกะมัตติญญาฤขวาปิ้ผู้บาติยะ We must have penetrated into the deeper levels of the realistic nature.
ชีเตียก็ไส้จิไอ้ชีเตียนี่แท้ไส้จิแล้วเนาะบ่บ่ล่ะแหละมันเตียติสสะบ่ล่ะเด้ตุ้ยพี่เพชรเหมียอกงลงเยสีจินซ้อมน่ะเว้ดุขะทิสสะเมียนตัวเด้ฮล่ะไอ้นี่ผิดชิ้นเปลี่ยนชิ้นเนี่ยดุขะทิสสะก็เมียนน่ะเนี่ยตะนาก็บ่ผิดตัวเลยรีมูฟเป็นเผ่ปี้ตาผิดตัวเด้ ดันนามชื่อรอผู้สอเยนิโรธเป็นบ่ผู้ล่ะตัมมาทิฏฐิเยปริตัยอยิจิเดอัจฉะเนาะเอ้อล่ะจังบ่อยรอปริตัยตัมมาทิฏฐิอสกะถ่าดะอยิจิล้นล่ะตัมมาทิฏฐิมาปาเป็นนี่อาทุฏฐิปกุฤบ่ผิดตัวเลยสอดาปริตัยตีไล่อาลาระอุระกะโร 33 ဘုရားလောင်းတော်ကိုဘယ်တွေဟောပေးလဲတဲ့ကာလဒေဝီလာယသိကြီးကောပရိသတ်ရေရှိကဘာလေးတဲ့နောက်ကဘာလေးတဲ့မြင်းပေမဲ့ဘဝဲဆိုတဲ့ရပ်ပြစ်ရှိပါတယ်မှာဒီကနေ့ရှိနေသေးတာပဲမဟုတ်လားအဲ့ဒါကြောင့်မောရှင်ဘောတင်ဖက်တာအရေးကြီးဆုံးသောအင်္ဂါဟာဘာလဲလဲသမာဓိဒိဆိုတဲ့အင်္ဂါတရားဖြစ်လို့ဘုရားကရှေ့ကထားတာเนาะ มานาก็ตีได้เมียนได้ส่วนอายุมันเองอตวยขอแลตัมมะติงกัปปะนอกก็วินละตะกวินเสร็จอตวยนี่ก็หมั่นทวาไปอ๋องาตะโกก้องสันได้ตวยไม่ตวยတော့เซลฟิชเนี่ยต้องไม่ใช่หรอกติตตะวะสินสุยะเปลชากามกกันซะผู้งาไม่ตวยတော့ผู้ดาดิไม่ใช่ ဒီသတ္တခရူရလတိနှိမ့်ဆက်ညင်းဆဲဖို့လဲမတွေးတော့ဒီသတ္တဟိတ်ရက်မုန်တီးတဲ့အတွေးတွေလဲမရှိတော့အဲ့ဒီသူရဲ့သောသဘောသင်ခင်ဘာဖြစ်လဲဘီကမ်ရိုက်ရှပ်တရားနိလာကြမှန်ကန်လာအဲ့တော့အယုမန်တော့အတွေးမန်တော့သူလှုပ်တာတွေပြိဿရေမှန်အောင်မလားအော်သူရဲ့ action တွေပါအကုန်လုံးမှန်သွားပြီတပြညင်းဆဲခြင်းစသည်မလှုပ်တော့ဘူးသာမကမ္မန္တအပြောတွေလည်းပဲကောင်းသွားပြီသူစကားတွေကvery honest ယုံနာတယ် သူရဲ့စကားတွေက truthful မကန်တဲ့သစ္စာရှိတယ် very harmonious ညီညွတ်အောင်သူစကားပြောမယ် very smooth နော်နူညာသိမ်မွေးတဲ့စကားတွေကိုပြောမယ် pleasant speech နာချမ်းသာတဲ့စကားတွေကိုပြောမယ် polite speech ယဉ်ကျေးတဲ့စကားတွေကိုပြောလာမှာအယူမှန်တာဟုတ်ရမလားဝင်းဆက်ဝင်းဆက်ဒီတောက်လျှောက်တက်သွားလိုက်တာနောက်ဆုံးကြတော့ how to control the mind သူရှားလာငါစိတ်မြောက်လို့ဖြစ်နေပြီဘယ်လိုများထိန်ရမလဲဆိုတော့မှသတိဝင်လာသတိကစိတ်ထိန်တကယ်တကယ်ကျတဲ့စိတ်ထိန်တဲ့သတိက energy မရှိဘူး in arm yok အဲ့ဒါကြောင့် how to support the energy in arm ဘာနဲ့ဖြစ်မလဲဆိုတော့မှဝရိယလာတွေ့ဝရိယကမင်းတဲ့ energy ပဲစိတ်ရဲ့အင် arm အဲ့တော့ဝရိယနဲ့အားဖြစ်ပြီးတော့သတိနဲ့ထိန်တဲ့အခါ နွားလေးကျွန်းတဲ့ဖမ်းချီတိုင်ကောင်းမှထိန်းထားသလိုငိမ့်လာတော့ပရိသတ်ကပြောတာပေါ့သမာဓိကိုရလက်ရချီအဲ့လားမျက်စိရအကုန်လုံးငိမ့်ပြီးတော့အပြင်ဘက်ကလည်းပဲငိမ့်တယ်အတွင်းကလည်းပဲငိမ့်တယ်တရားအားထုတ်ကြတဲ့ယောဂီတွေတန်ရလေးမီးတော့တန်ကလေးမီးငိမ့်ကောင်းလိုက်တာ ดาวรู้สอตัญญ์ขอดาดาวถ่มะล่ะติจาจิไล่တော့ไอ้เปียวเนี่ยอ่าตมาธิสุดา stability of the mind สติติญญ์หมู่ปูก้านน่ะก็ดิโลပြောจินเนี่ย stability of the light บวชตะคูลงบะเพ็ดตาติญญ์ตัวเลยเบิกะสตมาธิธิก็สล่ะหรอล่ะ အဲ့ဒါဗုဒ္ဓရဲ့တရားတော်မှာကီးနှုတ်ပဲတဲ့သောချက်ပဲသူဟာเนาะအခြေခံဆိုလို့ရှိရင်လည်းဒါပဲအမြင့်ဆုံးတရားပြောပါဆိုလို့ရှိရင်လည်းဒါပဲအလယ်အလတ်တရားပြောပါဆိုလည်းဒါပဲဘုရားဘာသာမှာမြေကြီးရှိပါနှုတ်လိုက်ရင်ပရိသတ်အနိစ္စာရအလုံးပါသွားတယ်အဲ့ဒါကိုသမာရဆေလုံးလိုက်တော့သီလနဲ့သမာဓိနဲ့ပညာနဲ့သုံးခုပဲပြန်ရတယ်
ตีนะเนี่ยก็ปัญญาบาเนบาเอริตีนะเนี่ยก็บาเนบาตัมมาเตธีตัมมาติงคัปปะญญุสิตัมมาวาสะตัมมากัมมันตะตัมมาอาชีวะติตรงกูก็ตีละสิกังตัวอุสิสิกังบายตัมมาวายามะตัมมาตะติตัมมาสมาธิตัวสิทธิ์ทิ้งเนี่ยบายตมาริหมดล่ะ แม้แก่เจ็บบ้าก็สมัยลุเลยတော့บาได้บายะติระตมะรีปัญญาเป็นตัวยะดิระมะล่ะเอ้อล่ะจะเมบุทธะยะดิตาตนามาดิเตยะ8บะตมะหุ3บะนี้อเลลังก็ชอกถาบวชลังจองเผ่มาพูดด้วยอารมณ์อสอนตะเบกก็ลุออกสมุนอเลก็ชอกจะซุซุยดิเตยะ8บะอดอชอกเย ဒီတရား3ပါးပါပဲဒါမှမဟုတ်လားအဲဒါကြောင့်တရားတကတရားတွေမှာအမျက်ဆုံးတရားပြောဆိုရင်ဒါမဲ့ခင်ရှင်းပါဘုရားဘာသာရဲ့သောချက်ကိုပြောပါဆိုလို့ရှိရင်မရိသတ်ရေဒါပါတယ်လေဒီမဲ့ခင်ရှင်းပါအဲဒါကိုလည်းပရိသတ်ကိုပြောပြထားတဲ့အထက်မှာပြန်ပြီးတော့ဟလာဆုလိုက်ရအောင်အရှိတရားကိုစိုက်ကြည့်ရင်ဘာတွေဖယ်လိုက်နိုင်လဲနာမေတွေကိုလုံးဖယ်ပြလို့ရ အဲ့ဒီရှင်းတရားတဲ့တခါထဆိုက်ကြည့်တော့မှအမှန်တရားကအရိုက်စင်းတဲ့ဒစ္စပိယရဲ့ဖြစ်ပေါ်လာတဲ့ကြောက်သွားတယ်အဲ့ဒီဥစ္စာကိုမြင်လဲတော့ယရနေစံတရဒုက္ခအနေစာရောက်တိုင်းဟာဘာရောက်လဲအဲ့ဒါကြောင့်ဖြစ်ပျက်ကိုမြင်တော့ဒုက္ခသစ္စာကိုမြင်တယ်လို့ပြောတယ်အဲ့တော့ဖြစ်တာပြက်တာအကုန်လုံးကိုဒုက္ခလို့မြင်လဲတဲ့ဒီပြိုင်တဲ့ဒီပေါ်မှာ ชีนองท่าเดตนาหนองพั่วบ่เพิ่นเลยเปยตั้วเลยเอ้อนิโรธะเวดุละมอล่ะญาสาพยาก็ยะคุโลวาโซลับพี่นี่มามิตรราโหมมาอศีญะ5บาโรดาฮ้อเนวินจิงลัดถั่วฉิ่งเอนี่เฉิงก็ซาพี่รอฮ้อนี่ดาเบฉิ่งลงยောက်ตะเลยไม่ติด ญาติสาพยาชิโกรัญญะแลหอยหอยเนี่ยเจ้าญาติเป็นมานเนาะหมู่เลยนาจาเดตะบี้9รอบโตแลเวเจ้าญาติเป็นมานเนาะหมู่เลยไอ้เฉิงไงมีดาတော့สาเรไม่ป่าวอินทรยังก็ไอ้เฉิงเอ้อนี่มาเอ้อนี่เตยาฤษณาฤก็ถัดตะเลเลฮ้อได้แท้มาปอลาได้อโจก็บาเลยสรอกอาตมาตอกุฏิญญะตา အရှင်ကောတိညာယေသန္တမဝိရဇံဝိတမလံတပ္ပစကုံဥဒ္ဓပါတိပိဿယေဘာဥဒ္ဓပါတိအဲ့ဒါအနှစ်ချုပ်အကျိုးဓမ္မစကုံဓမ္မစကုတရားမျက်လုံးသည်ဥဒ္ဓပါတိဖြစ်ပေါ်လာပြီ တရားမျက်လုံးမှာဝိရဇံပိဿယဘာတယ်လဲဝိရဇံတိမ့်သလားလဲမရှိပါဝေဒမလံနည်းနည်းစကားလုံးခရရင်လေးပြောရင်စိတ်မဆုံးနဲ့ဝေဒမလံအဲ့ဒီမျက်လုံးနဲ့မျက်ချီးလဲမရှိဘူးပေါ့ဗျာဟုတ်လားမျက်လုံးထဲမှာတိမ့်လဲမရှိဘူး မျက်ချီးလည်းမထွက်ဘူးအရှင်ကောနေညရလိုက်တဲ့မျက်လုံးဟာတိမ်လည်းမရှိတော့ဘူးဘာတိမ်မရှိတာလဲဒိဋ္ဌိဘာမျက်ချီးမထွက်တာလဲဝစီကိစ္စသတ္တပံဆိုတဲ့အင်းဒီအညီကြီးနှစ်ပါးပယ်တာမဟုတ်လားအဲဒါကြောင့်တိမ်လည်းမရှိတော့ဘူးမျက်လုံးတိမ်မဖောဘူးဒိဋ္ဌိ62ပါးသွားပြီ ธรรมดีนี่อสานโทไล่ตาเมษะดีนี่อกုံถั่วตัวเนาะธรรมเตียนก็อเปวะเทไล่ตาวิสิกิสสาดิอกုံถั่วตัวเอ้อล่ะโหน้าเลยเลยอ๋อยีเดยออตวินเดยอไม่ใช่หรอกพี่รอเมจีแลไม่ถั่วตัวเอ้อล่ะเลยก็วิระสันเต็งตะลากินตาวิธรรมละเมวะเมจีอญีจีกินตา ธรรมสักขุธรรมสักขุติเปาะบาสักขุแลธรรมสักขุครับ The end of the Dhamma เตยาเม็ดลงบ่เนาะ
Dhammasekang dhammasekudhi Udhapadhi dhinishyasya Shibwaye lagababedhati Ashenkong dhinyatandama vasolabhini Nyanyangkalama babhidere Dhammaseku bolare Yoba babhidere ओ बोगलेगा, फिल्म बोधा दले दया मिलूंगा, नाम नामा, यंगेंसी तमुदया धमा, तबांदा निरोधा धमा, धमा से कुन्यां चिपों ऐलुप्यते, आलोंड बने यो, यंगेंसी तमुदया धमा तबांदा निरोधा धमा, यो ला Yankaisi tamuriya dhamma Nabhanda nirodha dhamma Nautaka Yankaisi tamuriya dhamma Nabhanda nirodha dhamma Era lilao saunta Dayana longvelo vikong Yankaisi tamuriya dhamma Tamudriya chong Pshitamya akong lo Nirodha dhamma, ye sije ma saume. Ritai. Pshitari gaulau be ma saume. Ye sije ma saume. Bali yo. Yankaisi dhamuriya dhamma. Labandhan nirodha dhamma. Now the God. Tamudaya dhammaha nirodha ma saune. Dilo le, indapre lolo yava. Alo nese senye mo jaro. Shidamya agong lo, vyazije ma saune. Ira doka desa. No? Yara nese yara doka shidamya agong lo, Yasije ma saune, pietane gong long dhokha yao de, dhokha yao yin, babile, anadadho yao de. Eta ka ho, dayuda nike ka, yada nisantra dhokhan sore, dhokta na, bjot. Yaa shenkone yae, dhamase kunyam, popo ha, aloye, le dhom te yase nyembo, le saunlo erilo le, madwa, mazo labi, dhamase ja karane ma. Namaseja maise praidaya dhima pila jayao, no? Nyasabhyaka dhamaseja ku ngāye hovāya. Poyirara maise anine danyārene, hala, poyiru tanāyi kwema, poyiru praidaya dwe, maise lounlaute. Nauta poyiru yabhaya jāre tala lounlau pamāvi māmshīvu. Vākāun lābhi, middhā akharani yabhāle, Agaunlābhi medhākāra nema, no? Manali taunji ka tīpiku buddha tekatum ālau tujaya omya. Kāk? Yankaisi tamuriya dhamman tabhanda nirora dhamman dhunga yopā. Yankaisi tamuriya dhamman tabhanda nirora dhamman. Yankaisi tamuriya dhamman. Tabhanda nirodha dhamma Yankaisi tamuriya dhamma Tabhanda nirodha dhamma Hey, hello, Mya Vijaya Shimbiya Nijari Nijari Nijashikin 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 Nyayaru,
Thank you.